ပညာသင်တယ်ဆိုတာကျောင်းစာသင်ခန်းထဲမှာပဲထိုင်ပြီးမှမှအဲ့ဒါမျိုးမှတင်တာမဟုတ်ဘူးပေါ့နော်ကျမတို့အပြင်မှာလည်းအခုဆိုလို့ရှိရင်ဒီ internet တွေ google တွေ google search engine ဆိုဘာရိုက်ထက်ရိုက်ထက်ကိုသိချင်တာသိခွင့်ရတယ်ပေါ့နော်အသိခွင့်ရတယ်ပြီးလို့ရှိရင်ဟိုမြင်စရာသင်စရာကြားစရာပေါ့နော် facebook မှာလည်းအဲ့လိုပဲနော် social media တွေမှာဆိုလို့ရှိရင်လည်းအဲ့လိုသင်ကြားစရာတွေအများကြီးရှိတယ်သင်ကြားစရာဆိုတာအမားတွေလည်းအများကြီးရှိတယ်အဲ့ဒါတွေကိုကျမတို့ကနောက်ပိုင်း judge လုပ်နိုင်ဖို့လိုတယ်ပေါ့စင်ရှင်တုံတရားနဲ့နော်ဘယ်ဟာတော့ဖြစ်မှန်နေနော်ဘသူလုတ်လိုက်တာတော့ဖြစ်မှားလို့ကိုလက်တာကိုသင်ခန်းစာယူပြီးကိုလက်တာမျိုးမလုတ်မိအောင်ဆိုတာမျိုးလေနော်ဘသူလုတ်လိုက်တာတော့ဖြစ်မှန်တဲ့အတွက်ကိုဒါမျိုးသင်ခန်းစာယူပြီးကိုလက်တာမျိုးမှန်တာတွေလုတ်မယ်ဆိုတာမျိုးအဲ့လိုသင်ကြားခြင်းနဲ့စိတ်ရှိနေလို့ရှိရင်ဟို open minded ဖြစ်တာပေါ့နော်အစိတ်ကိုဖွင့်ထားပြီးတဲ့အခါကျလို့ရှိရင်ဟိုကျောင်းမှာသင်တာလေးပဲသင်တာမဟုတ်ဘူးဘွဲရတဲ့ certificate လေးပဲ a piece of paper ပေါ့နော်ဒီစာရွက်တရွက်လေးပဲကိုဘွားမှာအရေးကြီးတာမဟုတ်ဘဲနဲ့အများအားမျက်စိဖွင့်နားဖွင့်ပြီးတော့မှသင်ကြားခြင်းနဲ့စိတ်ကရှိနေရမယ်အဲ့ဒါကြောင့်မလို့ဟိုအင်္ဂလိပ်လိုတော့ life long learning ပေါ့နော်ဆိုလို့ရှိရင်တစ်သက်လုံးဟာဒါကိုယ့်ရဲ့အတွေ့အကြုံပဲဖြစ်ဖြစ်အကုန်လုံးကတင်ကြားစရာတွေကြီးပဲဖြစ်တယ်ပေါ့နော်အဲ့လိုဟိုမှားခဲ့သည်ရှိတော့လဲဟိုတိတ်ပြီးနောင်တအရန်မရပဲနဲ့အမှားပေါ်မှာတင်ကန်းစာယူနိုင်ပြီးတော့မှနောက်တစ်ခါဒီလိုမမှားအောင်ဟိုဘယ်လိုပြင်ဆင်ရမလဲဆိုတာပေါ့နော်အဲဒါမျိုးလေးတွေနဲ့တင်ကြားပြီးတော့မှသွားမယ်ဆိုလို့ရှိရင်ဒီကိုဘဝတိုင်းဟာပေါ့နော်လူတိုင်းလူတိုင်းရဲ့ဘဝတိုင်းဟာဟိုအောင်မြင်မယ်လို့ကျွန်မယူဆတယ်ရှင့်